ayo dhamma ywa u chong ga u mong ga sa pe chang le re ga sa a ne ta ka ba mi go nei chan twa si ya sai kin sa ba kin ne ya di pan rue le le ne ta ka twa re ta lo e chan ne di a ta mya ha ywa da ywa le ye a la ka pya mingla shi de che do a lo ye ywa kyo she sia e chan la de tu ywa mingla shi do che do a lo ye ywa ni pyo da de tu a ye ma kwe မိခလာဘာပါကြောင်းကုန်ပြီကွာ။ဟိုကွာတာကွာတာဖြစ်နေရလေ။မုဒ္ဒမုဒ္ဒ။ရှင်။ဟမ်။အော်မုဒ္ဒမလမ်းထိတ်မှလေ။အဲအဲစပိန်နဲ့တိုက်မိမလို့ဖြစ်တော့။အော်ဖြစ်မှဖြစ်ရလေ။ဟိုရှင်တော်တော်နာနေပုံပဲဖယ်နှန်းနာပါလေ။ဟိုစေးလိုက်မရမလား။ကျမမှစေးပါတယ်လေ။ဘူးမသိကိုမသိနဲ့လာပြန်ပြီနောက်တယောက်။ဟောကျမမှလိန်သိပါပါရဲ့။ဟိုကျမလေးတခုဖြစ်ရင်လိန်လို့ရအောင်ဆိုပြီးစောင့်နာတာအနေပဲ။အဲ့လိန်စီကပူမဲ့ထင်နေ။ဟိုပူတာဗော။ကိုရှင်းကြီးလည်းပါတယ်လေ။ဩ။ရှင်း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 နဲ့။အမေရှင်းရှင်းတော့နေသေးတယ်ဟဲ့လား။ဟိုအောင်းရတယ်တဲ့ထပ်ပါပူဦးမယ်ဆိုရင်တော့မကောင်းနဲ့တူတယ်။အကုန်စမုံတုံးငုံမှာပေါ့။ဩအားနာပါနဲ့ရှင်။ကျမတို့မြန်မာလူမျိုးတွေကလေသူကဒုက္ခရောက်နေတဲ့အချိန်ကူညီလိုက်ရမှကျေနပ်တာရှင်။ဟိုဖယ်နာလိမ့်မရမလဲ။ဩတင်းတော်ကြီးမတင်းတော်ကြီးဆိုရလေရှိသေးတယ်လေမိခလာရဲ့။ဟိုနေရာတကာကူညီလို့မကောင်းဘူး။နောက်တစ်ခေါက်မှကူညီတော့နော်။ဟိုဒီတခါတော့မကူညီပါနဲ့တော့ကျေးဇူးတင်တယ်နော်။တွားပြီးမိခလာ။ကောင်းပြီ။တွားလိုက်။ဆေးလိမ့်ပြီးပါမယ်ဆိုမှပဲ။ဘာဖြစ်တာလဲမသိဘူး။သူ့စပိန်တိုက်မိသွားတာဆိုတော့အေကနာဟို။ဘယ်냐။ငြိမ်းတော့တွေ့တယ်ကွာ။ကြောက်မင်းစွရည်နေနေငါဒီမှာခုချိန်ကြီးအောင့်နေတော့။စပိန်နဲ့တိုက်တဲ့ကောင်မလေးကလည်းကွာချက်ကောင်းမှမတဲတဲ့။ဘာသာเดี๋ยวโตซะมากว่าบ่ไปเด้ไอ้กบมาเลยอ่ะเมียโหเสี่ยวมาเลยเนี่ยไล่ปะมาล่ะเมียไล่ตัวเราหมดปุ๊กว่าเสี่ยวมาเลยตาจี้ไล่ตัวเราเมียน่ะตะตายตะตามาเดี๋ยวน้องอ่ะต้อหลอပြောเนี่ยบ่ไปเด้โหล้ําเมียได้ก่อนแล้วมุฏฏามุฏฏาล่ะเอ้ามามุฏฏาเนี่ยดุขะเนี่ยตั้วตุ่ยล่ะเอ้กว่าตุงง้าอ๋อเมียด่ามุฏฏมาล้ําอ๋อเมียอ่ะเราสกาอ่ะขึ้นเนี่ยมุฏฏามุฏฏาขึ้นนี่ล่ะตีได้เสียนะสิมะมะเมฆลาแล้วเมียโหเซมเล่มมาเลยแกลงนี่นะซอตุ้ยดิบูไม่ดีกูไม่ดีเนี่ยกว่าฮะแดงบะมาดิเซเล่มมีมั้ยเซเล่มมีมั้ยสุราอีเป้ไม่ว่าอะสุราเป้เล่ไล่บ่ล่ะอะรามาญะลงปิ๊บตะคันตะติบาลิดตัวมาเอ้ายีบิเน่เอ๊ะอะกูโลพี่อ่ะเมนจองเมดีไซน์อูชิ้นโลพี่อ่ะล่ะอ๋อจ้าเด้งาเตียคันพี่อ่ะหุ๊ดเด้อะสุงาตองอยู่เด้งาโลแลนเน่มาเสี่ยวมาอปิ๊บอีสิเด้ไอ้เสี่ยวมาอปิ๊บยะเมถ่ายเอาเตชะเซเล่มไปเลยလာငါနဲ့လိုက်ကြ။အော်ဒီတန်ရောတော့ဆီယမ်မနဲ့ပြစီရလား။မင်းကလေ။ဒါမှမဟုတ်ရှက်တတ်တယ်ဟလား။ပြထားပါတော့ဟဲ့။မင်းဖေရဲ့ quantity ကြီးရောမရှင်းဝိုင်း။ငါမိုက်ပုံးနဲ့တော့လွတ်ပလိုက်။ဘယ်နှခုကုန်ဝိုင်း။ဟဲ့မှန်ရိုင်းလိုက်လား။မင်းဘာတွေမေးနေလဲ။မင်းကဘာပြောရလဲ။မင်းဘယ် quantity ကိုမေးရလဲ။ဟုတ်မဟုတ်လေမင်းဖေရဲ့ပြဿနာကြီးရှင်းပြီးပြီလားလို့ငါမေးရလေဒါပြဿနာပြဿနာလို့ရှင်းလင်းလင်းမေးလေ။ပြောနေပါနဲ့ကွာ။ညကတော့မှအိမ်မှာဝန်းထမ်းကိုကျဲနေရပဲ။မင်းဖေကျန်းလာပြီ။ငါဖေကငတ်နေတာကိုဖြစ်နေပါလား။ဟဲ့လုံးပြန်ပြီဘာအောင်မေးနေတာလဲမင်းကဘာပြောနေတာလဲအော်ညအိမ်မှာပြဿနာကြီးတက်လို့အဟုန်းနှန်းကိုကျဲနေတာဒါကိုပြောတာလေငါလည်းဒါပြောတာလေတဲ့မင်းစကားကိုရှင်းအောင်ပြောမင်းရှုံနေတာအေးငါပြောရမယ်ဖြစ်ပုံကဒီလိုကွာI'm sorry.
မှာလားငါနေကူအန်ဆွေရမှာလားအသက်အသက်ခါပြီးဒုက္ခမအသက်ကိုဝင်လာပြီနော်ကိုဝင်လာပြီဖြစ်တည်တော့ပါ။ဒါကိုဖတ်မယ်နော်။ဟာ။ဒါကရင်တုံသွားပြီနဲ့တူတယ်။ကိုတက်တူပြီလေ။ဆေးကျော်တက်တယ်မှာမဟုတ်ပဲ။ရက်စရာလုံးဝမလိုပါဘူးကွယ်။ကိုဆိုရင်လေ။လုံးဝအရှက်မရှိတော့ဘူးပဲ။ကိုလုံးဝအရှက်မရှိတော့ဘူးပဲ။ဟော။ဆုံးဖို့ရစမှာတည့်ရဲ့။ကိုအားမလေးပါလေတည့်အောင်နော်။တက်ကလေးကွာအသက်နဲ့နာလေးတော့ဟာကြီးကြည့်ပြီးတော့ချစ်ပွေးကြီးဝင်ကြပါစို့ကွာနော်တဲ့နော်ဟာတဲ့လည်းမဟုတ်မင်းဘယ်သူလဲတကောပါဟဲ့တကောတကောဟာတကောတကောတကောပြောအဲ့ဒါမှကျန်တဲ့နန်းလုံးမကဲဘွာလွယ်ချက်ကနားလိုက်တာဒီမှာပြရလေပညာရမှတ်မသိတော့ဈေးရဂျိုးထင်းတယ်အချက်မသိတော့မင်းကဖေးရသခိုးထင်းနေတာဒီကွာအဖေးလည်းတော်တော်ရှက်သွားပုံရတယ်ကွာငါရဲ့အရေးအယောင်တွေ့ရနေဟိုလိုလိုဒီလိုနဲ့ပတ်ပြီးပြင်းနေတော့တာကွာဩပြင်းမှာပေါ့ကွာသူကသူဘလောက်ပဲမျက်နှာပြောင်ပြောင်လေသူ့သားအရင်ရှင်းမှာလောက်တော့မှအချက်ကွဲထားမှာတော့မင်းကလေမင်းကိုပတ်ပြင်းမှာကွာမျက်နှာတော့ပြရဲမှာမဟုတ်ဘူးဒါမှတခုတော့ကောင်းတယ်ကွာ။ဟိုသူ့ရဲ့ငယ်ခွန်းစင်ကြီးလေ။ဘာလဲငယ်ခွန်းစင်။ဟောပါဦးကွာ။သူငယ်ချွန်းဆွေကွာ။အဲ့ငယ်ချွန်းဆွေအဲ့ဒီဘွားကြီးတော့ရှက်သွားမှာ။မထင်ပါနဲ့ညုံပါဝါ။ဒီမှာအဲ့ဆောက်ဘွားကြီးကလေမျက်နှာပြောင်တိုက်ပြီးငါ့ကိုတာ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 နဲ့လှုပ်နေတော့။အဲ့ဒါဆိုရင်တော့မင်းဖေတခုခုတော့ရွေးချယ်တင်ပြီကွာ။မင်းကိုရွေးမလား။ဒါမှမဟုတ်အဲ့ငယ်ခွန်းစင်ကြီးကိုရွေးမလား။တခုတော့ရွေးမှရတော့မယ်။ဖေးကတော့ငါ့ကိုရမ်းချစ်တာကွာ။ငါရဲ့ရွေးချယ်မှုပဲဖေယူမှာပါကွာ။ဟိုမင်းမယူတော့သူပြန်လို့လိမ့်မယ်လို့မထင်ဘူး။ခက်တယ်ဗျာ။စန့်ကျင်ဘက်အရာဆွဲအစ်ကောင်းတယ်။မင်းဓာကျိုးတွေကိုပဲကြည့်ကွာ။အနေနဲ့အနေနဲ့တွေ့မီးပွင့်နေတာ။မင်းဖေကဘာသားနဲ့ထုတ်လာတာ။မင်းပြောရလဲမှတ်ပါတယ်။ငါဖေကဓာတ်လိုက်ချင်နေတာ။အဲ့လက်ရဲ့ဓာတ်ကလည်းတော်တော်ပြင်းတယ်နော်။ตาตาออกมาเนี่ยสอบเลยล่ะตาเฉยไม่ยอมมาตอดีเลยอาเมเมลาไอ้กระดิโลวินประมาณโนขวาได้แล้วมีล่ะอาจารย์ตาไอ้หมอมันตัดတော့หมอเมอ๋อไม่ห่มป่าวตาเอ๊ะอันนั้นไม่ห่มป่าวอะแทกก็นี่ตาเหมือนไปโลจั่วละได้บ่เหรอล่ะ
คุณนี่มาอย่างไรแท็กก็ตัวละล่ะเป้แท็กเลยอันยาแท็กล่ะบ้านนี้ตัวใต้ซีเนี่ยล่ะนี่ตาบ้านนี้รู้เลยไหมพี่บ่าตาโอ้หลุดเดียวเอาดีตาเองมีเงินหลงในจีนของเองเนี่ยแต่ไปรอจีนเขาบอกเขาเนี่ยปกติตาเองใช้ได้แต่เราไม่ตัดอีหยังไม่รู้ที่มาบ่อีปอนะบ้าบ้านนี้ไม่รู้อย่างเลยตาคุณนี่มาดูหน้าตาเองตาไม่รู้บ้างว่าตาเนี่ยพามันน่ะมันไม่ติดอยู่ยาโอ้ตาเลยดิโลปุ๊บปุ๊บเลยสว่าจုံยาแกดิตาเอ๋ยมหาเมฆโดเรมานี่อบาเตยอ้าถုံเลยล่ะเม้งจ๋าลูกอะเมรุเอ๋ยจั่วล่ะล่ะบรุเม้งธรรมดาเม้งล่ะวินิจုံเม้งล่ะเฮ้ตะเนาะราราดอเลยเปลี่ยนล่ะแต่ปุ๊บเลยก้องหลีสว่าก้องหลีสว่าอาป้ามาเปลี่ยนเงินด้วยอ่ะเลยสุดาก้านก้าวเลยโหลแม่อืมยุลีอ่ะอโชดาโหสกิลนี่อเปซวยมั้ยยุยเว้ยด้วยล่ะอาป้าเล่นจริงมั้ยอารมณ์เนี่ยอ๋ออาจารย์จ้าเราแมนเปล่าเลยย่ะเว้ยอ่ะอืมเนี่ยตาตาโหลนี่ก็บ้องมีชีเนี่ยไม่ฟูล่ะกล้วยอืมอบอกาติเชลีบทาတော့ตัดตองตะตาชิโดตอบาดีเยอืมแต่เนี่ยตาตาโลลีก็บ่วยยาบีหลุโลกโหอโจบิเมตาหงลีเบ้อืมยินแฟมาปาดิอ่ําก็อัถักก็นี่ตาตาปิ้วลุ่นไล่เนี่ยอ่ําตาเลยกล้วยเอ๊ะไหนมาไม่มาตบลงติดอ่ะอืมตุยละป้าอารมณ์เนี่ยตาไปเทมาเลยตาบาเนี่ยซ้าท่าเลยสว่าတော့บาเนี่ยมาอืมเคปัญญาได้ลูกไงนี่ก็บาตาเตียวอลีเนี่ยมาท้าတော့อายุจริงไม่ရှိผิดแต่จ๋าดิโอ้อติเปียวเนี่ยไม่ရှိပါဘူးだใบแม้ตาธรรมาปิ้วโหยောက်ลาได้ตะเงินตาตาတော့อลีก็တော့อะบาเปียวสภาพโหน้าทําได้เลยแม้กว่าอืมตะเงินตาตาတော့อลีก็เปียวๆนี่แหละลูชิลูกินป้อเลยเฉยแน่เว้ยเดี๋ยวมาจีบัวช้ําตามเเอไอ้อะอะบารู้นอกก็ปั่นมูมูจองสุดาโหเบร้อมมาไม่เมบาเลยอะบาสุดาโหงบ้อเลยบ้อรอมูเนาะมามาซูลูติมาเลยบ้าเอติมาเลยกูต้าတော့เลยด้วยเลยโหลวัดตาหญ่นปะไปเก็บบ้าโหบ้าเออืมตะทินาตาต้าတော့เลยตั๋วก็ตะชาบ้ามาไม่รู้หว่าอูตาธนาปิ้มมาปุ๊บโกสุดาแม่มาอยู่เว้ยโหลเปียจนจ้าอูแล้วตาธนาปิ้วแม่ปกโกเนี่ยไอ้หนองจุเป็นเตียไล่ซ่าล่ะซุเอ้ตะเนาะซ่าโหลนี่นวยสิหนองขึ้นหนีไปทีมาเยตาธนาปิ้วเลยสรอะเมียวๆสิเด้กล้วยตาโหลนี่บอกดาตะเมียวอะบะบอกดาดีโหลกล้วยตาโหลนี่หลุโลกโหตาธนาปิ้วโหตาวินเนี่ยยောက်มาในอาคามาอมีวินเนี่ยมาหนีแก่อ่ะไม่เข้าล่ะเอ้ไอ้ดิโหลเว้ยนอกแท้ตาธนาปิ้วแม่ปกโกยောက်ล่ะอ๋องโหลตาโหลนี่ก็ไอ้หนองปิ้วพี่รอမျိုးเสร็จเปลี่ยนวาไปอ่ะแม่โหลပြောดาเชื่อล่ะโอเคตะโบปอกไปบ่าขะเนี่ยอายุแล้วตะโบปอกนี่แหละตาโหลนี่ตะโบปอกโหเย็นจริงเด้เอ๊ะถ้าก็สีไข่ในไอ้หนองปิ้วยังปิ้วไม่ปิ้วยังตาโหลนี่ฉะเช้นเปลี่ยนพอเว้ยเด้อ้าวอ้าวเอาสู้แล้วแหละปฏิตามาลาชิได้ดาบ่าเอ๊ะไอ้หนองปิ้วอะแฟชั่นแม่ไอ้หนองปิ้วเปไกเมียนเนี่ยเราပြောတာเชื่อล่ะทําไมไอ้หนองปิ้วทําไมมาไม่มาเนี่ยตาโหลนี่ตาโหลนี่ชัดๆไม่มาไปซะบ่าตาตาไม่มาอยู่ไปแล้วกรีบไปไล่เลยบ่าวตากรีบไปไล่ตาเอ๊ะพ่อกรีบไปไล่บ่าวไม่มาอยู่ไปแล้วกรีบไปไล่บ่าวอะไรဆိုလဲယူလိုက်ပေါ့ကွာမိမရယူတာပေါ့ကွာသူများရေဆိုလို့ချင်းမိမယူချင်တာတော့ထွတ်တော့လူးနေရပဲမင်းမိမယူမယ်ဆိုမင်းမေလဲစိတ်ချမ်းသာသွားတာပေါ့ဒီမင်းက तू သဘောတူတယ်လို့လဲပေးသားမှာကွာလိုက်ကလေးနဲ့ဝင်းဖက်ဖက်နှစ်ယောက်တည်းတယောက်ဆိုရင်တော့ငါသေးပြီအဲ့ရော်လေမင်းမေတောင်းဆိုလိုက်ပေါ့ကွာလိုက်ကလေးဝင်းဖက်ဖက်နှစ်ယောက်စလုံးကိုယူမယ်လို့ဒီမင်းကတော့ရည်နေငါမှတော့ဝမ်းချုပ်ပြီးအိမ်နာတဲ့ယောက်နဲ့ချစ်တီးလို့ဖြစ်နေပြီကွာအာတင်စားချက်ကလမ်းထွက်နေရတယ်ဒုစားမောင်ဟိုမင်းတင်စားချက်လေးလည်းရှင်းပြတော့ဟောမင်းကလည်းကွာဒီလိုလေထုတ်ချလို့လည်းမရပြန်ရှုပ်သွင်းလို့လည်းမရအဲ့ဒါလို့ကွာမယူပြန်ဘူးဆိုရင်လည်းဘိုးတော်ကမယူရင်သေမှာလို့ဟောတာတော့ကြောက်တယ်ကွာယူမယ်ကြမ်းတော့လေမိမ heavy weight တဲမိုင်းနဲ့ဆိုရင်ငါဆန့်ငင်ဆန့်ငင်ဖြစ်အောင်မှာကွာဘာလို့မှမသိပါဘူးကွာမင်းကအဲ့ဘိုးတော်ယုံလို့
哦，俺这地下该看啥呗？路里那么好老多，进入不了高呢。后来了，过地呗。这东西啊，就刚弄的稀里糊涂。俺没说，谁过来这边陪我搞？套路。哈哈哈！哈哈！哎呀，哎，么么么，哎，妹妹们，我们后台我来，后台我，还可以再去路。哎呀，我，俺从后来接啊。来来来。 家里不，也话的，公公也没给啥呗，谁心里头上啊嘛？嘿嘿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 
你有啥办法没来呢？俺咱们都要你呢。哦，谁家娃？地位的呢？比得过我多，那你来。来，抓门。嘿，我让你别来。嘿，看苗子，看不，看不，看苗子，别这个俺们。啊，俺们没有，别你。嘿，别你，别你。嘿，我让我别来，俺们没完的都。别你，我来了。嘿。 明天他不让我们这边来，我非要留地方而已。别说你老干那逼大的话，好，这是哪位？看，你把我那些下地的话，让他再找找，麻痹了。明天我给你逼了，好。啊，好的。啊，毛姑，这大哥又逼大母，这老卢来又逼大，好。明天我老卢来没地了，给你逼大母好了。好的。啊，不管地啥鬼，姑娘们靠你啊，热闹了。 没弄，咋不要？刚刚表妹妹，啊，咋把人骗了？表妹，没骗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 ，没
အမေမဘူးစုဦးမျိုးလိုက်လားဟိုဘာနဲ့တလုံးဝမ်းသာစရာတွေ့လာလို့လဲဘိုးမလှန်ကြလိုက်လို့ဟာရှင်ဟောဘိုးတော်လေးဘိုးတော်နှလုံးပေးလိုက်တာကိုပြောတာရှုပ်နေရပဲလှန်ပြတာတွေရောနှလုံးပေးတာတွေရောဟိုဘာတွေလဲဘဲဘိုးတော်လဲစဖဲရဲ့ညှက်လိုက်တာတို့ရွာဥစိန်နားမှာနေတယ်ဘိုးတော်ပြောတာလေ तू ကဘိုးတော်မှာမဟုတ်တာအယူရဲဟာဘူးမဟုတ်ဘူး तू ကဘိုးတော်ဟာနင်မကြဘူးလားဖွေရပါပုံကိုတွေကအယူတွေလိုပဲရှောက်သွားနေတာတဲ့သူချဲပေးလိုက်လို့ပေါက်သွားတဲ့လူတွေမှာအများကြီးပဲတဲ့ဟုတ်လို့လားသူစုရဲ့တကယ်ပြောတာကအခုငါလေဘိုးတော်ရဲ့တမုံနှလုံးပေးပါဆိုတော့လေဒါပဲဆိုရင်သူ့ဆိုးလန့်တက်လိုက်တယ်လေအတားအတိတ်ပေးတာနှလုံးအတိတ်ပုံရတုံရတယ်ဘာလို့ချမ်းသာလဲမပူစုလူတယောက်ချမ်းသာတယ်ဆိုတာသူ့ရဲ့ကံညာဝရိယကြောင့်ပါအတိတ်ကကံလဲပါမယ်ဉာဏ်နဲ့ဝရိယလဲစိုက်ထုတ်မယ်ဆိုလို့ရှိရင်ချမ်းသာမှာပေါ့ကံမရှိဉာဏ်ရှိတိုင်းမွဲတဲ့ကံကိုယုံရစိုးဖို့မနေရတဲ့ထိထိုးတယ်ဆိုတာကံကိုအားကိုးတာပဲလေတိမ့်နေရမယ်လို့ဘသူအမခံပါလဲဟဲ့စပယ်ထိထိုးတဲ့သူတွေကထိမထိုးတဲ့သူတွေပို့ပြီးအမခံချက်ရှိတယ်ဟဲ့ဒါတော့ဒါပဲမပုစုရဲ့ဒါပေမဲ့အမတို့ကထိကိုလောင်းစားနေကြတာလေရာနိုးနိုးနဲ့ဟိုပုတ်ကိုဒီပုတ်ကိုဟိုအိမ်မက်ဒီအိမ်မက်ဟိုအတိတ်ဒီအတိတ်နဲ့ယူနေကြတာရိုးသားကြိုးစားရင်ကြီးပွားမှာပါကဲတော်ပြီဆရာမိုင်တွေ့လိုက်တာနဲ့ဆရာကြီးပဲလုံနေတော့တယ်အတိတ်စိတ်ရလို့ပြောလာလေးတော့ဘယ်နှကြောက်ပါမှမသိဘူးသိကြတယ်ပေါ့မှာထမောပေါင်ပြီးတော့ထိုးပလိုက်အောင်ဒီလိုလမ်းလွဲနေတဲ့သူတွေဘလို့ရှင်းပြရလဲရှေ့မှာနှလုံးကြောက်မွေးသွားတဲ့သူတွေလည်းမြင်နေရတဲ့ဟာကိုခတ်လိုက်တာနော်ဘောမလို့လည်းမညုတ်ပဲငါမင်းနဲ့တော့လေငါတို့မှအညွှန်းကိုသိလို့ဟုတ်ပါကွာသူနောက်တာငါတို့လည်းမဟုတ်ဘူးဟ
အခုသူ့မိဘစိတ်ဆင်းရဲပြီးတော့မဆားနဲ့မတော့နဲ့ဖြစ်နေရှာတာ။အဲ့ဟာဘောဟာငါတို့ကရှင်မျိုးသွားပြီးတော့ဝိုင်းတော်ရ။ရှင်မျိုးတော်တော်ခံစားသွားလိုက်ရတယ်ရှင်လေ။ဟာတကယ်စနာပါလေစိတ်မကောင်း။နောက်ဆိုရင်တော့နော်တိုးပွားစကားကိုမယုံနဲ့တော့ယုံတဲ့သူကတော့ခံစားနိုင်မယ်။ဟုတ်တယ်ဟုတ်တယ်မင်းတို့အေးဟာတော်တော်တော်ဟောဆိုးဆိုးဆက်ချက်လောက်တာလေအော်ကတော့တေးသေးပြီပေါ့တက်ပြရလေကြာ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 ဆိုကြည့်ကြည့်ရလေတက်မစင်းတယ်လို့လက်ကားကားပြီးတက်စေခါရလေဟွင်းကောက်သူဝင်းကောက်သားတွေပါလားဘယ်လူမှသွားစားပြီးပြန်လာကြတာလဲအေးရအယောင်လည်းတက်လက်လက်နဲ့ဘဲငါပြီးတက်လာတယ်သူကအဲ့လိုပဲဘဲရွာမှာအလူဘဲရွာမှာအတုပဆိုတာလေစုံစမ်းပြီးတော့လိုက်စားနေကြတာဟဲ့ငါတို့ကလည်းဒီလိုရတော့ငက်နေတာမဟုတ်ဘူးဒီပါလေးလက်ကြတာတွေ့ရအောင်လေပုံနဲ့ TV ရေကတရနဲ့ဟဲ့ဟုတ်ပါလားလှုပ်ရမ်းနေဆိုတော့စားနေတာပါစားလို့တော့ဟုတ်တယ်ဗျာအတူပါဆိုလဲတန်းကိုစီးနေရပဲမုံရရနေတိုင်းစားနေရတာဒီကျွတ်တာပါလေကွာဒီမှာငါတို့ရွာตายာလေနှင်းတို့ကွင်းောက်လို့မဟုတ်ဘူးဟဲ့ရွာตายာဆိုတဲ့တိုင်းတตายရပဲဟုတ်ပါလားရုပ်ကမှန်ပါလေနင်တို့ကလေကွင်းတောင်ကောက်တာလူတွေဆိုလေကွေးနေရတယ်ဟဲ့ကွင်းကောက်ဆုံးမှာတော့ပယ်လေးပေါက်လောက်ရှိတဲ့ရွာထဲကြောင့်မရှိတဲ့ရွာဟဲ့ငါတို့ရွာကလေပလင်းပေါက်လောက်ရှိမနဲ့လူတော်လေးနေတဲ့ရွာဟဲ့ငါတို့ရွာမှာလေဘိုးရဲမှာအများကြီးပဲဟုတ်တယ်ဟုတ်တယ်ဥနန္ဒဥဇောင်းနာဥကေတရာဥလာပါဟဲ့မင်းတို့ကဖုံးပြီးပွဲတယ်ဖြစ်တယ်ကြွားရလဲကြည်ကြွားပေါ့ကွာဒါပေမဲ့မတူရင်မတူနဲ့ကွာငါတို့ရွာသားရွာဖရာမင်းတို့ကွင်းကောက်ကဖရာတဲ့ညံတော့မြင့်နေကွာဟုတ်တယ်ဟုတ်တယ်ငါတို့ရွာမင်းရလေနေရင်လူလုံးတွင်ကြလားတော့မင်းတို့ရွာမင်းရလို့တုံးနေငန်းကန်လာတာမဟုတ်ဘူးနားလေဟုတ်တယ်ဟုတ်တယ်ဟဲ့ရီဟိုငါတို့ရွာဖရာရှေးအောင်ဖရာကွာဟိုရွှေမချအောင်လို့အိမ်မပေးထားလို့ရွှေမချတာငါတို့ရွာမှာဘာကကြောင်းရှိရဲ့မင်းတို့ရွာမှာရှိလို့လားဟာဘာကကြောင်းတော့မရှိဘူးဟာအဖသာကြောင်းတော့ရှိတယ်ရှူလိုက်နင်တို့အဖသာနွားကြောင်းတင်တာပါစတင်တာမဟုတ်ပါဘူးငါတို့စီကကလေးတွေကလေတချင်ကြရင်လူကြီးတွေဖြစ်လာမှာအဲ့ဒါကြီးလာဟိုဟိုဟုတ်တယ်တာမဲရာတို့ဝင်ကြီးတို့ဖြစ်မှာဟောစက်ထဲကဝင်ကြီးလာဘာလို့ဆိုငါတို့ရွာမင်းတို့ရွာတတာတော့အမှန်ပဲငါတို့ရွာကလေးမွေးတော့ရင်ချင်းသက်ပဲမွေးတာကွာဟောမင်းကဒါလေးများကွာငါတို့ရွာရင်ချင်းသက်မဟုတ်ရောက်ဖင်ချင်းသက်မွေးတာဖင်ချင်းသက်မွေးတာကွာဟဲ့ငါတို့ရွာမှာလွန်ကြီးနေကွာဘိုင်းမျိုးရဲ့လွန်လို့လေညဲပဲငါတို့ရွာမှာဇော်ရှိပါလေကွာအကြီးမဲ့ဘုန်းကစပီကာမင်းတို့ရွာတော့အုပ်လို့ရပါဘူးမင်းရွာတော့အုပ်လို့ရတယ်ဟဲ့ငါတို့ရွာဥပဒေနဲ့မင်းတို့ရွာဥပဒေအရက်ပုံရှိတယ်ငါတို့ကပုံရှိတယ်ဟဲ့တိုက်မလားငါတို့ကပုံရှိတာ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 မတ်တ
啊，马总，哎，好吧，我马后马先，多一马多一马，马后马先，嗨，多马多马先了啦，是啊，是，牛后马先，多皮耶，眉毛耶，眉沙大耶，一米呀，能有家的家的，把那么多的猪马来马先，啊，牛英英的我，哎。你啊嘞，啊牛啥子啦？你是有来多啦呗？对嘛？米掉来，掉来，七杀的我用拉多来了，啊卷拉倒来了，掉来。好个，掉来把没信。是，就多七杀的米来掉来，来来掉我来，他从哪里捡的？抓到谁工拉米去啊？嘿，我让牛呢，牛呢，第六个七杀被倒来了嘞，六个七杀的高妈妈对了，我让古老生捡的渣嘿，给他倒来。阿妹。这话题，我表老想出来了。豆豆，送你两包嘞，小龙花来个西楼，快拿出来吧。哈，干么样嘞？好个，干么样？拿哪里？哪里干么样？哪里小龙爸妈？阿妹，天嘞天嘞，俺要天龙啊，他们都来杀你呀！今晚没得。你还熬呢嘞？等个那少那臭那啊，怎么别人没那那慢的啦？啊！我怕我们会有耶，哦，哎啦，不留表啊，没本咯，哦，这么丢嘛哩啊，小表啦本咯，哦，这么哩，忙会有忙的咯，包你啦，妈妈表嘞，好包，忙会有忙的咯，这么拖么啦啦，留哎啦表啦，嗯，喂，我追，哦。都没有，不会的呀，不会漏钱啊！他你俩当娘的，可那不会漏钱，叫兵马来的啊！叫兵马不会信的。哈哈哈！干么呀？是把你上表娘的？怎么怎么不上拉倒了？不上拉倒的？哦，好娘啊！哦，我改了呀，你给我拉倒你啊！你的呀，我上去那把包围啊，娘一样了没有？我可那都可是那个兵马呗。哎，是把你娘来？是那哪是？啊，嗨，没长，啊，没长，他没长，他看到你俺不什么背了，你我俺的我也满了，没长。小队，我现在马来的，哎，你我亏我该没给你的，俩人对差吧的呀？干么呀？是怎么亏了你来了？怎么亏了？不要来打吧，好了。嗯。啊！我中午有，今天我创业不简单啊，高拿保镖，我现在我就小兵完没，小张爷，叫我创业厂来领导。哦，中午有，我现在我阿妹送我的是啥鞋子？软款的皮鞋，不打皮带的，多脏的皮鞋，没人不要的。啊，看那里最差保镖。妈呀！妈呀！我被打屁没，没人家还能骗我呢！干么呀你？妈呢？哎，你好年纪，啊，你还老家搞的啥呀？把路一家的啥？哟，地方的闹的搞么嘞？彪嘞彪，这里的嘞这里呀。那我比来早嘛，我有呢，我没有呢，你没有么？嗨！哈，大爷那个，没拿钱的理他，大爷的话，高米说七句来差的，没高的话改变那个，大爷有八千个嘞，哈，大爷有八千个那个，哈哈哈哈哈哈。哦，这面机子，这古代的嘛，注意那个，原来那里都靠背的吧？啊，有比那没嘛？路边呀，比高么嘞？说，白一彪，白一带着一家老爷，阿彪没钱了，这老多嘞，太高危险了，人家我这个大命的要家嘞，多少钱啊？李家穷，人家都没朋友，我哎呦，不是钱路爷，阿罗，李五爷的李家老彪，哎，家了，家嘞，这面大没嘞。地方嘛，天不老实了，哪里也没事了。但伢要带钱带，哪里我带嘛，带家了。俺不如弄不来，都靠俺爷爷。你为啥呢？哎家伙呢？你伢个耍了，但伢带我真得到你把戏耶。啊，兄弟，没得呀，够对手，够不得你。
ခရိုနီခရိုပြခရိုဝါခရိုစိမ့်နဲ့ချီစားတဲ့သူပို့ပြီးသတိထားမှာဗျပို့ပြီးသတိထားမှာဟဲ့တို့ပါနေတရသေးကြလို့လားဟောကျုံနာမြုံနာအကြီးတဘောကျုပ်ကရွာထဲမှာသတိပေးစရာရှိလိုက်ပြီးသတိပေးနေတာဟာနေ ਉ သူတို့ပြောရင်တည်းမှာကြံမိတယ်ဗျပတ်စံရှိတဲ့အိမ်ဆိုကလည်းပါတယ်ဟိနှစ်ယောက်တည်းနေတဲ့အိမ်ဆိုကလည်းပါတယ်ဟာဟုတ်ပြီမမခမရရင်ဖြစ်တယ်ဗျဟာဟာဟာဘယ်လိုလဲဒုက္ခမရောက်လဲဟဲ့တို့ပါရဲ့ငါအိမ်ကိုဓမြတိုက်လို့ရတော့လေအဲ့ဒီဓမြတွေငိုချင်းချသွားရမယ်ဟဲ့သိလားရွှေတို့ငွေတို့ဝေးတို့ရွှေပါလားဆိုလို့ငါယောက်ျားမတက်ချောင်းနိုင်ရှိတယ်ဟဲ့မမဘုဟာမမဘုယောက်ျားမရွှေပါရဲ့ချောင်းဘာချောင်းလဲဗျဩရွှေသွားကိုပြောတာဟဲ့ရွှေသွားရွှေသွားတက်ချောင်းနိုင်ရှိတယ်ဒါဆိုလေမမဘုယောက်ျားသတိထားကြအောင်တော့တို့ကြအဲ့ဓမြရရလေအဲ့ရွှေသွားရိုက်ချိုးပြီးယူအောင်မယ်ဗျာတားဟဲ့အမြန်ပြန်မယ်ဖွဲ့တင်တာတွေဖွဲ့အောင်လို့လာလာဩအကြီးရလေအလောက်ကြီးကကြောက်နေမှာလေဒီမှာတိုင်ရင်တရားလုံးရှိရအဲ့ဒီဓမြကြီးတော့တိုင်ရင်အေးစင်ပဲစာမဖွဲ့ပါဘူးဟွန်းလေဖင်ကဟိုကလာမှာတနတ်ဒီဘာနဲ့လာမဲ့ဓမြအဖွဲ့ဟဲ့ဟာငါကလေအိမ်မှာထမင်းတခုတ်ကတ်တာတော့မကြောက်ချိပန်းနေရတော့မှာများလာအိမ်ကျမယ်ဟာပြောပြပါနော်တိထားနော်တိထားကြဒီညရွာထဲကိုဓမြတွေဝင်ဖို့ရှိနေပြီဝေတို့ချီစားတဲ့လူတွေအပေါက်ခံစားတဲ့လူတွေလုံးလုံးကြကြတာနေမင်္ဂလာရှိတဲ့ချင်တို့အားလုံးရဲ့ချောတို့ရှိစရာအေးချမ်းလာတဲ့သူရောမင်္ဂလာရှိတော့ချင်တို့အားလုံးရဲ့ချောဒီပြောပါတဲ့သူအိတ်မှာခွဲဘာမှရှိတို့ရဲ့ရွာဒီနေ့တမျိုးမျိုးတွေပြောစရာများစွာရွာသားရွာနေတဲ့ရှိနေတာလောကကြီးထဲကလာဆိုတာကတရားနဲ့တရားများတဲ့မြတ်တာများပါအိုးမင်္ဂလာရှိတဲ့ခြင်းတို့အားလုံးရဲ့ရွာပျော်ရှင်စရာအေးချမ်းလာတဲ့တို့ရွာလာရှိတော့ရဲ့တို့အလုံးရဲ့ရွာမြေပြောပါတဲ့သူအိတ်မှာခွဲမင်္ဂလာရှိတဲ့ရဲ့တို့အလုံးရဲ့ရွာပြောရှင်စရာအေးချမ်းလာတဲ့သူရောမင်္ဂလာရှိတော့ရဲ့တို့အလုံးရဲ့ရွာမြေပြောပါတဲ့သူအိတ်မှာခွဲမြေပြောပါတဲ့သူအိတ်မှာခွဲဘာလို့ဘာလို့ရမလားခေါင်းနော်ကြောက်ပြင်းလာစစ်တာဟုတ်အဲ့ဒီဘာလို့ဆမရတဲ့ကြောင့်ဒီပြည်ရဲ့ဆရာမလို့နဲ့ဓမြတိုက်ရတာကြားလားဓမြတိုက်ရတာဟဲ့ဟဲ့တကားဖွင့်ဖွင့်လာမဖွင့်ရင်ကြောက်ချလုံးမူကအေးတော့စောင့်ပါမဖူးထူးတော့ပါကွာကိုမင်းနဲ့တွေ့တော့တစ်ခါလေးပဲရှင်းဖွင့်လိုက်တော့မယ်ကိုလေးဘယ်လိုရမ်းချစ်တယ်ပြေးကြပါလေ။ဒီနေ့ကိုချင်းမသိဘာမှမပြောတတ်ဘူး။ဒီလိုမရဘူး။ဟာ။ဟာ?မပါ။ဟာ?တို့ဘွာ။မင်းကအကြမ်းမြင်ရ။ဟုတ်နေ။ရှောက်လိမ်မနေစမ်းပါနဲ့ကွာ။ဟမ်?မင်းလိုငါပြောင်ငါနောက်ကဘာမြင်ဘာကြားမှာ။ဥက္ကဋ္ဌရဲ့နံပါတ်တန်းလေးကတင်ញိုင်ကိုရဲ့ဘီချုံမှုထဲမှာရှိတယ်။မယုံသွားကြည့်လိုက်။ဟာ။သွားပါကူမ။ဒီမှာပြန်ဆောင်ရတာကြားလာ။ဘာရည်ရလဲ?အချိန်မရှိဘူးလူစို။